ကိုနဲ့မသိရလူတီကယုံရည်ပြဆော်ရှိတီမစီရသိနေလောင်ပန်းတီဒဲမီကျိုရန်ထက်ကငှက်ရှိတီလူမျိုးနိုင်ငံဖြိုက်နေလို့တော့မသိပါတွေ့သည်မြန်သည်မြစိတ်လှုပ်ရှားစရာကောင်းနေပိုင်ပြေအကျွတ်နာမေရင်မေစောပါအခုလောလောဆယ်မှာကမ္ဘာအကောင်းဆုံးဟိုတယ်ကြီးမှာအလုပ်လုပ်နေပါတယ်နေနေတော့များလားခပြဲထင်ရဲ့ကဘာနဲ့ရှိပနာပြောပလိုက်လို့တန်ရှဲရဲ့ဝန်ထမ်းဆိုရခအလုတ်ကတော့ရန်လာပြီးကောင်းရဲ့အလုတ်မျိုးလို့တော့ပြောလို့မရပါနဲ့လူတိုက်တီနဲ့လေးတွေ့ရပါသေးရဲ့ဖေတာလေးရရဲ့ဆိုခအကျွမ်းကတော့ပြောနေစောပါဗျအဓိကကတော့လုံချုံဆိုင်ရှာရရဲ့နေရာမှာလုံနေနိုင်စာကိုကဗန်ကောင်းရဲ့လို့ပြောရပါဖို့မနာအကျွမ်းအေကိုရောက်စောနှစ်နိုင်ရှိပါဗျ။အရင်ကရွာမနေပါရဲ့။ရာဘာခံမှာလောက်ခပါရဲ့။ရင်းခါကလေးဇာဖိတ်ရှင်မမသိပါ။တိနေစော်ကတော့ရင်းရွာမနေပနာရာဘာဆက်ခိတ်နေကြီးဇာလေးဖိတ်လာဖို့မဟုတ်လို့တော့သိပါရဲ့။ရင်းအတွက်နဲ့အခုပိုင်တစ်ဖက်နိုင်ငံမှာအေပိုင်လှုပ်လှုပ်ဖို့ဆုံးဖြတ်လိုက်စော်ပါ။အစခါတော့မိဖတီကလေးစိုးရင်ခဲ့ပါရဲ့။အေပိုင်မျိုးနိုင်ငံခါမှာလာပနာအလုတ်လုတ်ကဲ့လို့ဒုက္ခရောက်တဲ့လူတိကလည်းမကံပါမနာအကျွမ်းကတော့လာဖို့ဆိုခါကဗန်တိတန်တိထိတ်စော်တိကိုအင်စာကရုလုတ်ထားပါတယ်ပါပါနဲ့အကျွမ်းကအင်တာနက်ကနေနာဟာခဲ့ခဲ့ပါတယ်ဇာပိုင်စာရွက်စာတမ်းတိလိုအပ်တယ်ဆိုစော်တိပတ်စပို့ဟင်းဖို့ဇလောက်ရေးကြည့်ရဆိုစော်တိအလုတ်ရှင်တယောက်ကအမှန်ရရိုးသားတယ်ဆိုကေကိုရဲ့ passport နဲ့အခရစာရစာတမ်းတီကိုတင်ထားဖို့မဟုတ်ဆိုစော်တီကိုပါလေ။အမေကနိုင်ငံရောက်တော့မှဆိုအဆဆရဂူးဆိုင်မယ်တော့တင်။အော်ဟုတ်ကဲ့ပါမေ။ဟိုမှာရေချိုးတာတော့ဆိုင်ချိုး။ဟုတ်။ဈေးပါလေလားဈေး။ဟုတ်ပါတဲ့။ဟိုမှာဘယ်နေရာဖုန်းလိုက်တင်ထားတယ်ဖုန်းတော့ပြောလိုက်မယ်နော်။အေးတင်ဟုတ်ပြီဟုတ်။ Hello?ไปล่ะโอเคมาเลยไม่ใช่แค่นี้ค่ะแต่ใช้วันนั้นด้วยค่ะตะแต่ลงมาเผ็ดเฉินป่ะปล่อยไหนป่ะล่ะตะนี่มาอัจวันเลเอไบโฮเทลမျိုးป่ายเฉินป่ายลาบาพวกเนี่ยอ่ะอะกูด้อค่ะอลุกโกเสบนาโกซะบามั้ยยัวมาจั่นค่ะเยอัจวันมีตาซุก็อัจวันตั่วเสร็จแล้วพี่เกกงอยู่ไหนอ่องโลบาเลย